မင်္ဂလာပါခင်ဗျာ AOD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တက်မတော်လို့ခေါ်ဖို့ထိုက်တန်သလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခအခုဆိုလို့ရှိရင်လာသတင်းမီဒီယာတွေပေါ်မှာရောလူထုကြားမှာပါလာဆွေးနွေးဝေဖန်လာခဲ့ကြတဲ့အကြောင်းအရာရှိတယ်အဲ့ဒါကတော့ဒီအာဏာသိမ်းစစ်တပ်ကိုတက်မတော်လို့ခေါ်ဖို့ထိုက်တန်သလားလာအာဏာသိမ်းစစ်အုပ်စုလို့ခေါ်မလားအကြမ်းဖက်စစ်တပ်လို့ခေါ်မလားပြည်သူကိုတပ်ဖြတ်နေတဲ့စစ်တပ်လို့ခေါ်မလားပေါ့လေဒီလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လာဒီဆွေးနွေးနေကြတာ debate လုပ်နေကြတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီအချက်နဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ကောဆိုမြန်မာတက်မတော်တို့အရင်ကခေါ်ခဲ့တဲ့မြန်မာစစ်တပ်နဲ့ပတ်သက်ပြီးတော့အာဏာသိမ်းပြီးနောက်ပိုင်းမှာတွေ့ခဲ့ရတဲ့တပ်ဖြတ်မှုတွေလူရဲမှုတွေကြေးရွာတွေမိရှုတာတွေဖုံးတော်ကျောင်းတွေကိုမိရှုတာတွေစာတင်ကျောင်းတွေကိုမိရှုတာတွေငြိမ်းချမ်းသာဆန္ဒပြခဲ့တဲ့သူတွေကိုခေါင်းကိုပစ်ခဲ့တာတွေတက်ဖြတ်ခဲ့တဲ့အချမ်းဖတ်လုပ်ရက်တွေကိုကြည့်ပြီးတော့ဒါဟာမြန်မာစစ်တပ်လားအချမ်းဖတ်လက်နက်ကန်တက်လို့ခေါ်ရမှာလားဆိုတဲ့ debate ပေါ့နော်အငင်းပွားမှုဝေဖန်မှုတွေကတော့မြန်မာပြည်တွင်းမှာနေမဟုတ်ဘဲနဲ့မြန်မာပြည်ကျောင်းကိုလေ့လာတဲ့သူတွေရဲ့ဝေဖန်တဲ့အကြောင်းအရာအချက်လက်တွေထဲမှာထည့်သွင်းပြီးတော့တရားဝင်ဝေဖန်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီစကားဝိုင်းဟာပို့ပြီးတော့ပြည်တွင်းမှာပြည်ပမှာအရှိန်ရလာတာကိုတွေ့ရတာအမှန်ပဲဖြစ်ပါတယ်ကျွန်တော်မြန်မာပြည်လက်ထက်ကဘရင်တက်မှာတော့Royal Armed Forces ဆိုတဲ့စကားလုံးပေါ့တော်ဝင်တက်ဆိုတဲ့စကားလုံးပေါ့တော်ဆိုတဲ့စကားလုံးလား Royal လို့ခေါ်တာပေါ့နော်ဒီဟာ Royal တက်လားတက်မတော်လားကဘာမှာလည်းဒီလိုပဲလက်နက်ကန်စစ်တပ်တွေရှိတယ်လူတွေလေးစားကြည်ညိုတဲ့တော်ဝင်တက်တွေတက်မတော်ဆိုတာတွေရှိတယ်အဲ့ဒါတွေကိုပြည်သူတွေကိုယ်တိုင်ကလည်းကြည်ညိုလေးစားမှုနဲ့ပဲတက်မတော်လို့ခေါ်တယ်စစ်တပ်လို့ခေါ်တယ်ပေါ့နော်ဒါပေမဲ့လက်နက်ကင်ထားပြီးတော့လူတက်တယ်မီးရှို့တယ်ရွာအောင်မီးရှို့တယ်မြေလံစနစ်ကိုကျင့်သုံးတယ်ပြီးတော့လူတွေကိုဖမ်းဆီးပြီးတော့နောက်နေ့ကျရင်အလောင်းပြန်လာတယ်လို့ပြောတဲ့လက်နက်ကင်တက်တစ်ခုကိုမြန်မာစစ်တပ်လို့ခေါ်မှာလားမြန်မာတက်မတော်လို့ခေါ်မှာလားဆိုတဲ့ကိစ္စပေါ့နော်ဒါကိုဘယ်လိုခေါ်မလဲလက်နက်ကန်စစ်လူတစုအတွက်အလုပ်လုပ်ပေးနေတဲ့လက်နက်ကန်တက်တစ်ခုပဲလားဆိုတဲ့ debate ပေါ့နော်အငင်းပွားမှုဝေဖန်မှုတွေအရှိန်တက်လာတာကိုတွေ့ရတယ်စစ်တပ်ဟာတိုင်းပြည်လုံးကမဲပေးရွေးချယ်ထားတဲ့လာဒီအယက်သားအစိုးရကိုအထမဖြုတ်ချခဲ့တယ်လာဒီပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့ဒီအစိုးရခေါင်းဆောင်တွေကိုမတရားသဖြင့်ဖမ်းဆီးထောင်ချထားတာတွေဖြစ်တယ်ဒါတွေဟာဆိုလို့ရှိရင်လာဒီပြည်သူလူထုရဲ့မဲဆန္ဒတွေကိုမလေးစားတာလာဥပိ္ပခာပြုတာဆိုတဲ့ပုံစံမျိုးပြောဆိုနေကြတာဖြစ်ပါတယ်ဒါအပြင်လာဒီခုနကကိုအောင်စောပြောသလိုပဲလာဒီတိုင်းတဲ့ပြည်နယ်တွေမှာဆိုလို့ရှိရင်ပြည်သူလူထုတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုဒီမီးရှို့ဖျက်ဆီးတာတွေတပ်ဖြတ်တာတွေကိုဒီလိုလုပ်နေကြတာအပေါ်မှာသူတို့အဓိကထောက်ပြပြောဆိုနေကြတာပေါ့လေဆိုတော့သူတို့ဟလာဒီအာဏာသိမ်းစစ်တပ်ကိုတက်မတော်လို့မခေါ်ဘူးဆိုလို့ရှိရင်ဟလာဘယ်လိုခေါ်မလဲပေါ့ဘယ်လိုခေါ်တင်တယ်လဲပေါ့ဒီချက်နဲ့ပတ်သက်ပြီးတော့လဲဆွေးနွေးပြပါအောင်လက်နက်မကင်ထားတဲ့ကိုယ့်ရဲ့ပြည်သူကိုပြန်တက်နေတော့တက်မတော်လို့ခေါ်လို့မရတော့ဘူးကျွန်တော်တို့နိုင်ငံတကာမှာသုံးစွဲတာကတော့ non combatant ပေါ့ non combatant ဆိုတာအနက်နဲ့ကင်မထားတဲ့လူတွေကိုကျွန်တော်ပြောဆိုတာဖြစ်တယ်ဒီလက်နက်မကင်ထားတဲ့လူအုပ်စုကိုပြည်သူတွေကိုလက်နက်ကန်အုပ်စုကတပ်ဖြတ်နေတယ်ဆိုရင်အဲ့လက်နက်ကန်အုပ်စုကလည်းသူ့ကိုယ်သူစစ်တပ်လို့ခေါ်နေတယ်ဆိုရင်ဒါစစ်တပ်လို့ကျွန်တော်တို့ခေါ်တင်သလားဒါမှမဟုတ်လက်နက်ကန်အုပ်စုတစုလို့ပဲခေါ်မှာလားဒါမှမဟုတ်အခုမြန်မာပြည်မှာဆိုရင်တော့ဗကြုံမင်းအောင်တဲ့လက်အောက်ကလက်နက်ကင်အုပ်စုတစုလို့ခေါ်ရမလားပေါ့နော်နောက်တစ်ခုကအခုမေကုန်းထပ်မေးတာကဒီစစ်တပ်ကအခုမြန်မာတက်မလို့ခေါ်နေတဲ့မြန်မာစစ်တပ်ကတိုင်းသားမြန်မာနိုင်ငံမှာရှိတိုင်းသားအလုံးကိုစားပြုသလားဆိုတဲ့မေကုန်းကိုပါစပြီးတော့မေးလာတာတွေ့ရတယ်နောက်ပြီးတော့အဲ့စစ်တပ်ကလည်းဗမာလူမျိုးစုအများစုနဲ့ဖွဲ့စည်းထားတာဖြစ်တယ်ဒါအပြင်လွန်ခဲ့တဲ့နှစ်ပေါင်း350မှာကျွန်တော်တို့တွေ့ခဲ့ရတာတော့ကချင်ကရင်ရှမ်းရခိုင်နဲ့အခုဆိုရင်ကယားအစားပေါ့နော်လူမျိုးစုတွေအားလုံးမှာလည်းလက်နက်ကန်တက်တွေရှိသွားပြီဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီလက်နက်ကန်တက်တွေကလည်းခေါင်းစဉ်မျိုးစုံနဲ့ရက်တီပြီးတော့တိုက်ပွဲဝင်နေကြတာလက်နက်ကင်ထားကြတော့ကျွန်တော်တွေ့ရတယ်2016 19ကာလတွေမှတ်မိမယ်ထင်ပါတယ်အဲ့တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်က Standard Army ဆိုတဲ့စကားလုံးတွင်တွင်ကျယ်သုံးတာကိုတွေ့ရတယ်။ Geneva Convention ဆိုတဲ့စကားလုံးကိုရေလဲနဲ့သုံးတာကိုတွေ့ရတယ်။ဒီနေ့ဒီကာလမှာတော့အဲ့စကားလုံးတွေကိုမသုံးတော့တဲ့အပြင် Professional Army ဆိုတဲ့စကားကိုတော့မှကြကြပြောရတဲ့ဗမာစစ်ဗိုလ်ချုပ်တွေဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်။အဲ့လိုသုံးရတဲ့တက်တီလည်းသူတို့မှမရှိဘူးဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်။ဒါကြောင့်လည်းမြန်မာစစ်တပ်ကိုလက်နက်ကင်ထားတဲ့မြန်မာစစ်တပ်ကိုမေကုန်းထုတ်နေကြတာက
ပြည်သူချစ်တဲ့တက်လားပြည်သူချင်ဘက်တက်လားလူသက်စစ်တက်လားဆိုတဲ့မေးခွန်းတွေပြင်အခုဆိုရင်ကျွန်တော်တို့ social media မှာရောမြေရောတော်လိုင်းလောကတွေမှာရောစစ်ခွေးဆိုတဲ့ဟာလားစခဆိုတဲ့စကားလုံးတွေကိုကျွန်တော်တို့သုံးလာတာကိုတွေ့ရတယ်တကယ်မြန်မာတက်မလို့အရင်တော့မြန်မာတက်မလို့ရဲ့ဂုံတိတ်ခေါင်လေးစားခဲ့တဲ့သူတွေရဲ့အမြင်မှာဆိုရင်ဒါဝမ်းနည်းစရာကောင်းတယ်လို့ပြောလို့ရပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်မှာတော့ဒါဟာလူတို့ရဲ့အမြင်ကိုထင်ဟပ်တဲ့ခံစားမှုတစ်ခုလို့ကျွန်တော်တို့ပြောလို့ရတယ်မြန်မာစစ်တပ်ကဘယ်အဆင့်ထိရောက်သွားပြီလဲဆိုတာကိုလည်းပြောရမှာဖြစ်တယ်ပေါ့နော်စစ်တပ်လက်နက်ကင်တပ်တွေကဘာမှာရှိတယ်အဲ့တော့အဲ့စစ်တပ်လက်နက်ကင်တပ်တွေကဘလို့စံနှုံးနေနဲ့ရက်တည်တယ်လဲဘလို့ policy တွေနဲ့ရက်တည်တယ်လဲဆိုတာတွေရှိပါတယ်မြန်မာမှာဆိုရင်လည်းစစ်ဗိုလ်ချုပ်တွေကထွက်ပြီးပြောတယ်ဒုတောင်ပဲအရေးသုံးပါတို့ဆိုတဲ့ဟာတွေရှိတယ်လို့မျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးတွေတော့ရှိတာအမှန်ပဲဖြစ်တယ်ဒါပေမဲ့စစ်တပ်တပ်အတွက်လည်းရက်သူ့ရဲ့တတ်မှတ်ထားတဲ့စီမီစီကံဘောင်တွေဘောင်ဝင်တဲ့စီကံတွေရှိတယ်ကျင့်ဝတ်တွေရှိတယ်ဆိုတော့ကျွန်တော်တို့သိဖို့လိုပါတယ်ခုနလိုမျိုးဒီစစ်တပ်ကကျူးလွန်ဖောက်ဖျက်တဲ့ဟာတွေရာဇဝတ်မှုတွေကြောင့်ပဲပြည်သူကနေပြီးတော့ဒီစစ်တပ်ကိုဒီလိုမျိုးဆုံးဖြတ်လိုက်ကြတာပေါ့လေဆိုတော့ဒီစစ်တပ်ဆိုတာဘာလဲပေါ့တက်မတော်ဆိုတာဘာလဲပေါ့ဒီတက်မတော်မှာလဲဟလာစစ်တီတော်ကျင့်ဝတ်တွေစစ်စည်းကမ်းတွေရှိတယ်ပေါ့လေဆိုတော့အခုလက်ရှိဒီအာဏာသိမ်းစစ်တပ်ကဒီစစ်စည်းကမ်းတွေဒီစစ်တီတော်ကျင့်ဝတ်တွေကိုကျူးလွန်ဖောက်ဖျက်နေတဲ့အတွက်ကြောင့်ပြည်သူကဟာဒီလိုမျိုးပြောဆိုနေကြတယ်လို့မြင်ပါတယ်ကွန်ဆိုလက်နက်ကင်တက်ကသူ့ရဲ့ကျင့်ဝတ်တွေကိုပြန်ပြီးချိမယ်ဆိုရင်မြန်မာတပ်မတော်ကပြည်သူလူထုပေါ်ပြုကျင့်ရမယ့်ကျင့်ဝတ်ဆိုတာမျိုး10ခုရှိပါတယ်အဲ့ထက်မှကျွန်တော်တို့run through အနေနဲ့အကြမ်းပြင်းကျွန်တော်တို့ကြည့်မယ်ဆိုတော့မှနံပါတ်1အချက်ကပြည်သူလူထုပေါ်သစ္စာစောင့်သိယူသေးရမယ်နံပါတ်2ချက်ကတော့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်စောင့်ရှောက်ရမယ်ဆိုတာပါတယ်နံပါတ်3ပြည်သူလူထုကိုဆက်ဆံတဲ့အခါမှာယဉ်ကျေးစွာဆက်ဆံရမယ်ဆိုတာပါတယ်ဗောနော်အမြဲတမ်းပြည်သူလူထုနဲ့ဆက်ဆံတဲ့အခါမှာရေလိုလှလို့ဆက်ဆံရမယ်ကျင့်ကြံရမယ်ဒါအပြင်ပြည်သူလူထုရဲ့အကျိုးစီးပွားအုပ်ထိပ်ထားရမယ်ဆိုတာတွေပါတာဗောနော်အဲ့ဒီမှာပြည်သူလူထုကိုစော်ကားမော်ကားလည်းမပြုတ်ပါဘူးစိတ်တိုင်းထွာခြင်းလည်းမပြုတ်ပါဘူးဆိုတာမျိုးလက်နက်အားကိုးနဲ့အနိုင်မကျင့်အောင်ဆိုတာစိတ်ပါပါတယ်ဒါတွေကိုကြည့်မယ်ဆိုရင်တော့မှဒီကျင့်ဝတ်တွေကိုဒီနေ့စစ်တပ်ဒီဘလောက်လိုက်နာကျင့်သုံးနေတယ်လဲဆိုတော့ကျွန်တော်တို့မြင်နိုင်ပါတယ်ခုနဒီအချက်တွေကိုကြည့်မယ်ဆိုလို့ရှိရင်10ချက်လုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လာဟိုဒီ10ချက်နဲ့အပေါ်မှာလာဒီစစ်တပ်ကကြင့်ကြံနေရလားပြည်သူပေါ်မှာကြင့်ကြံမကျင့်ဝတ်တွေကိုကြင့်ကြံနေရလားဆိုရင်အကုန်လုံးကိုကြည့်လိုက်လို့ရှိရင်ပြောင်းပြန်နေပေါ့နော်လက်ရှိအခြေအနေကိုကြည့်မယ်ဆိုလို့ရင်ပြောင်းပြန်နေဖြစ်နေတာပေါ့လေအဲ့လိုပြောင်းပြန်နေဖြစ်အဓိကအချက်ဆိုလို့ရှိရင်လားပြည်သူပေါ်မှာရေလိုလလိုကျင့်ရမယ်ဆိုတဲ့အချက်ပါတယ်သူအတိတ်ပဲကတော့အရန်နဲ့နေပါတယ်အရေးလဲကြီးတဲ့အချက်ပေါ့လေဒါပေမဲ့လက်ရှိအခြေအနေမှာဟလာဒီဝေဖန်နေကြတယ်လို့ပေါ့လေပြည်သူပေါ်မှာနေလိုမီးလိုကျင့်နေတယ်ပေါ့လေဆိုတော့ဒီပြည်သူပေါ်မှာကျင့်ရမယ်ကျင့်ဝတ်10ပါးနဲ့ရန်သူပေါ်မှာကျင့်ရမယ်ကျင့်ဝတ်5ပါးနဲ့ပြောင်းပြန်လွဲနေတယ်လို့ဖြစ်နေတယ်ကိုကျော်ကပြောတာကရန်သူပေါ်မှာကျင့်ရမယ်ကျင့်ဝတ်5ပါးပေါ့နော်ခုနကကျွန်တော်ပြောတာအဲ့လိုနားလေတယ်ကိုကျော်ကပြောတာကအဲ့ထဲမှာအဲ့5ချက်တည်းကအချက်တစ်ချက်ပြည့်တဲ့ရန်သူပေါ်မှာကျင့်ရမယ်အချက်တွေထဲမှာနေလိုမီးလိုကျင့်ရမယ်ပေါ့နော်ဆိုတော့အခုသူတို့ကျင့်နေတာနေလိုမီးလိုကျင့်နေတာပြည်သူပေါ်မှာသူတို့ကျင့်နေတာပေါ့နော်လက်နက်ကင်ပြီးတော့အနိုင်ကျင့်နေတာပေါ့အဲ့ဒါကိုပြောတယ်လို့ကျွန်တော်နားလဲတယ်ဟုတ်ပါတယ်ဒီသတင်းစာရှင်းလင်းပွဲတွေမှာဆိုလို့ရှိရင်လည်းဟလာဒီပြည်သူတွေကိုလောက်ကင်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့ဟလာဒီစစ်ကောင်စီကအမြဲတမ်းလိန်လည်နေတာကိုတွေ့ရတယ်အခုလောက်ခဲ့သမျှအမှားတွေနဲ့ပဲပြန်ချေဖြတ်နေတာပဲတွေ့တယ်ဒါကလည်းဟလာပြည်သူအပေါ်မှာတကယ့်ကိုတစ္ဆာမရှိဘဲနဲ့လိန်လေပြောဆိုနေတဲ့စစ်ကောင်စီပေါ့လေလူမျိုးဖြစ်နေတာပေါ့လေဒါကြောင့်လဲကျွန်တော်တင်တယ်တော့နောက်ပိုင်းမှာကျွန်တော်တို့အခုသတင်းတွေမှာရေးသားတာပြည်တွင်းပြည်ပသတင်းတွေမှာရေးသားတာအထူးသဖြင့်ပြည်ပသတင်းတွေမှာပို့ပြီးရေးသားခွင့်ရှိတယ်လို့ကြောင့်ရေးတာတော့မြန်မာစစ်တပ်ဒီလွန်ခဲ့တဲ့50နှစ်အနည်း20ရာနဲ့စပြီးတော့သူတို့ရဲ့ဗိုလ်ချုပ်တွေရဲ့ကိုဂျိုးစီးပွားဗိုလ်ချုပ်တွေရဲ့မိသားစုတွေအတွက်ကိုဂျိုးစီးပွားအတွက်ဖွဲ့စည်းထားတဲ့တိဆောက်ထားတဲ့လက်နက်ကင်တက်တစ်ခုလို့ဆွဆွဲမှုတွေကျွန်တော်တို့ပိုကြားလာတာဖြစ်တယ်အဲဆွဆွဲမှုတို့ခြေဖြတ်ရမှာတော့စစ်တပ်ကိုကောင်းအောင်လုပ်ချင်တဲ့စစ်တပ်တွေကခေါင်းဆောင်တချို့ပဲလို့ကျွန်တော်တော့ထင်ပါတယ်ဒီထဲမှာဆိုလို့ရှိရင်လာဒီမိမိနဲ့မသက်ဆိုင်သောအမှုကိစ္စများတွင်ဝင်မဆွတ်ဖက်ဖို့တတိပြုပါတဲ့နောက်ဒီမိမိမှအခွင့်အရေးပိုမယူပါနဲ့တဲ့ဒီချက်တွေကဆိုလို့ရှိရင်ကျွန်တော်တို့ဘာကိုသွားမြင်ရတယ်လဲဆိုလို့ရှိရင်လာဒီမိမိနဲ့မသက်ဆိုင်တဲ့ချက်ဝင်မဆွတ်ဖက်ပါနဲ့ဆိုတာအခုရွေးကောက်ပွဲဟလာပြည်သူရွေးချယ်ထားတဲ့မဲဆန္ဒတွေကို
ဝင်ဆွတ်ဖက်တဲ့ဒီစစ်တပ်ရဲ့ဆွတ်ဖက်မှုကိုတွားပြီးတော့မြင်မိစေတယ်ပေါ့လေနောက်မိမိကအခွင့်အရေးပုံမြူပါနဲ့ဆိုတဲ့အချက်မျိုးမှာဆိုလို့ရှိရင်ဟလာဒီအာဏာသိမ်းစစ်ကောင်းဆောင်ကဒီသူကိုယ်တိုင်သူ့ရဲ့သားသမီးတွေသူ့ရဲ့အပေါင်းပါတယ်ဟလာသူ့အုပ်စုတွေကအကုန်လုံးဒီစီးပွားရေးလုပ်တယ်သူကိုယ်တိုင်ကိုကဟလာအိမ်ကြီးအိမ်ကောင်းတွေကိုလိုက်ပြီးသိမ်းနေတဲ့အခြေအနေတွေကိုဟလာဒီဟာတွေကိုဒီကျင့်ဝတ်တွေကိုဖတ်လို့ရှိရင်အဲ့လိုမျက်လုံးထဲမှာတွားပြီးတော့မြင်တဲ့အခြေအနေတွေပါကျွန်တော်တွေ့ရတာပေါ့နော်ဒါကြောင့်လည်းကျွန်တော်ထင်တာကတော့ဒီအာဏာသိမ်းပြီးနောက်ပိုင်းမှာဒီနှစ်ခွဲအတွင်းမှာပြည်သူလူထုကမကြုံမရောက်နိုင်တဲ့အဖွဲ့ကိုအလောင်းစီသူမင်းပွဲနဲ့မြေဖုတ်ဘလူးပွဲကိုပေးခဲ့တယ်လို့ကျွန်တော်ထင်တယ်လေအခုပြန်ကြည့်မယ်ဆိုရင်အခုစစ်ဗိုလ်ချုပ်တွေနဲ့ခရိုနီတွေနဲ့သူတို့မိသားစုတွေပဲဒီတိုင်းပြည်တွင်မှာချမ်းသာကျွယ်ဝသွားခဲ့ကြတာကိုတွေ့ရတယ်လက်နက်ကင်အုပ်ချုပ်တဲ့လက်နက်ကင်စစ်တပ်တစ်ခုပဲအသွင်တစ်ခုပဲရှိတယ်လို့ဝေဖန်တဲ့အတန်တွေကိုကျွန်တော်တို့ပို့ပြီးကြားလာတာဖြစ်တယ်ဒါပေမဲ့ဒီနေ့မှာကျွန်တော်ဖြည့်ပြီးတစ်ခုပြောချင်တာကဒီမြန်မာပြည်နဲ့ပတ်သက်ပြီးစောင့်ကြည့်လေ့လာတဲ့သူတွေတတိယတန်းစားအဆင့်ပဲရှိတဲ့ third grade ကိုပြောတာပေါ့နော်ဒီတန်တမန်တချို့ကတော့မြန်မာပြည်အကြောင်းကာကြီးကနေခါခွေးလောက်ပဲသိတဲ့သူတွေကပြောတာကတော့မြန်မာစစ်တပ်ဟာတက်မတော်ပေါ့နော်အဲတက်မတော်ဟာမြန်မာပြည်အတွက် unifying forces စကလုံးသုံးတယ် unifying force ကဘာလဲဆိုတော့အတိုင်းပြည်စီလုံးညညွတ်အတွက်အရေးကြီးဆုံးအင်အားစုတစ်ရပ်ပေါ့နော်အဲ့လိုမျိုးသူတို့သုံးတယ်အင်အားစုတစ်ရပ်ဖြစ်တယ် institution တစ်ခုဖြစ်တယ်အဖွဲ့အစည်းခိုင်မာတဲ့ institution တစ်ခုဖြစ်တယ်အဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာမျိုးတွေဟဲ့လားရေးသားခဲ့တဲ့အရေးသားတွေရှိခဲ့တယ်ဒါပေမဲ့အခုအချိန်မှာတော့ဒီအရေးသားနဲ့ဒီအဆိုပြုချက်ကိုဒီ theory ကိုလက်မခံတဲ့ဟာတွေအများကြီးရှိလာပြီမြန်မာစစ်တပ်ကမြန်မာနိုင်ငံမှာ unifying force လို့ခေါ်လို့ရတယ်အားလုံးပေါင်းစည်းပေးနိုင်တဲ့စုစည်းပေးနိုင်တဲ့လက်နက်ကန်တပ်တစ်ခုဖြစ်တယ်ဆိုတဲ့အယူဆကိုလက်ခံကြတော့ဆိုတော့ကျွန်တော်တွေ့လာပြီဖြစ်တယ်။ဘာကြောင့်လဲဆိုတော့အာဏာမသိမ်းခင်အချိန်မှာရောအာဏာသိမ်းပြီးနောက်ပိုင်းမှာပို့ပြီးတော့မျက်ဝန်းတင်တင်နဲ့တကယ်ကိုကျွန်တော်တို့မျက်စိရှိမှနေတွေ့နေရတာမြန်မာစစ်တပ်ကြောင့်တကယ်တိုင်းပြည်ကအစစ်စစ်မောင်ပြိုကွဲရတယ်။စီးပွားရေးလည်းပြတ်ခဲ့ရတယ်။တကယ်တော့ချမ်းသာသူလက်ဆုပ်ကတော့လက်နက်ကန်အုပ်စုပိုချုပ်တွေနဲ့ခရိုနီတွေပဲဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါတွေကကျွန်တော်တင်တယ်အဲ့ဒီအမြင်တွေအကြောင်းပဲပထမပိုင်းမှာကျွန်တော်ဆွေးနွေးခဲ့တဲ့မေကွန်ပထမဆုံးမေကွန်လို့ပေါ့ဒါစစ်တပ်လားလက်နက်ကန်အုပ်စုတစုလားတော်ဝင်မြန်မာတက်မတော်လားဆိုတဲ့မေကွန်ပေါ့အဲ့ဒီမေကွန်ကိုအခုပြည်တွင်းမှာပြပမှာမေးတယ်လို့ကျွန်တော်ထင်ပါတယ်ကွန်စောအဲ့ဒီထဲမှာနံပါတ်9နဲ့6နဲ့အချက်တွေကိုချက်ကြည့်ပါဦးအဲ့မှာဆိုလို့ရှိရင်လားဒီပြည်သူတွေအပေါ်မှာဆဲတိုင်းထွာခြင်းနဲ့ကိုထိလက်ရောက်ကျူးလွန်ခြင်းနဲ့လားချင်းကြောက်ခြင်းတို့ကိုရှောင်ကျင်ပါတဲ့နံပါတ်6မှာဆိုလို့ရှိရင်လည်းဟာလားပြည်သူလူထုအပေါ်လက်နက်အားကိုဖြင့်အနိုင်ကျင့်ခြင်းမှရှောင်ကျင်ပါတဲ့ဆိုတော့အဲ့ဒီမှာဒီလက်ရှိဖြစ်သွားတဲ့အရေးခင်းမှာပြည်သူတွေအပေါ်မှာသူတို့ဘယ်လိုလုပ်ခဲ့တယ်လဲပေါ့နော်ဒီအမျိုးသမီးတွေအပေါ်မှာဟာလားရက်ွက်တွေထဲဝင်ပြီးတော့တောင်းကျမ်းတယ်အမျိုးသမီးတွေကိုဒီဆဲတိုင်းထွာတာကိုရင်ဆောင်မိခင်တွေကိုဟလာအကြမ်းဖက်တာနောက်ဒီကလေးတငယ်တွေကိုပါဟလာဒီဆဲတိုင်းထွာတာတွေလုပ်တဲ့ဟာတွေကိုကျွန်တော်တို့ရုပ်သံနေနဲ့မှတ်တမ်းနေနဲ့ထွက်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်နောက်ပြီးတော့ဒီခုနလက်နက်ကင်အနိုင်ကျင့်ခြင်းကနေရှောင်ကျင်မှာဆိုတဲ့အချက်ပေါ့ဆိုတော့အဲ့ဒီဟာကတော့လက်ရှိမြန်မာပြည်မှာဖြစ်နေတဲ့အခြေအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟလာစစ်တပ်ကဘလောက်ထိပြည်သူလူထုပေါ်မှာလက်နက်အားကိုနဲ့အနိုင်ကျင့်နေတယ်လဲအကြမ်းဖက်နေတယ်လဲဆိုတာတော့ဒီတစ်ခုလုံးကိုခြုံကြည့်လိုက်ရင်ပေါ်လွင်နေတဲ့အချက်ပေါ့လေမြန်မာစစ်တပ်ကဒါမျိုးတွေကိုလည်းတိုင်းရင်းသားနယ်တွေမှာအများကြီးကျင့်သုံးခဲ့တာဖြစ်တယ်ကျင့်သုံးနေဆက်ဖြစ်တယ်မြေလံစနစ်ကိုကျင့်သုံးတာအဲ့ဒါဖြက်လေးပြက်ကျင့်သုံးတာတိုင်းရင်းသားနယ်တွေကရင်ပြည်နယ်ကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်စတဲ့ဒေသတွေမှာဆိုရင်လည်းဒီလိုမြေလံစနစ်တွေရဲဆက်ဆက်ကိုဖြိုခွင်းတာတပ်ဖြတ်တာတွေတော့အစင်မြဲကျူးလွန်ခဲ့တာဖြစ်တယ်ပေါ့နော်ဒါတော့ကျွန်တော်နားလည်ဖို့လိုပါတယ်အခုအာနာသိမ်းပြီးနောက်ပိုင်းမှာတော့ဒီကင်မရာတွေရှေ့မှာဖုန်းတွေရှေ့မှာသူမျက်ဝါးတင်သူတို့ဒီကျူးလွန်ခဲ့တဲ့ဟာတွေကလူထုကြားထဲမှာရောပြည်ပနိုင်ငံတွေမှာပို့ပြီးတော့ပြန့်နှံ့သွားတာကိုတွေ့ရတာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီ technology ကလည်းပို့ပြီးတော့ပြန့်ပွားလာတဲ့အခါကျတော့ဒါတွေကြောင့်ဒီစစ်တပ်ကလူမဆန်တဲ့လုပ်ရက်တွေကိုပြည်တွင်းပြည်ပပို့ပြီးတော့ကြီးခွင့်ရခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ပြောချင်တာကတော့ဒါတွေကိုအရင်တည်းကဒီစစ်တပ်ကတော့ကျူးလွန်ခဲ့တာနှစ်ပေါင်း30ရှိပြီ။ဒါပေမဲ့ဒီတစ်ခေါက်မှာတော့မြန်မာတင်ပို့ပြီးတော့မြင်ရတယ်။ပို့ပြီးတော့ရက်ဆက်ကြမ်းကြုတ်တာကိုကျွန်တော်တို့တွေ့ရတယ်။မြန်မာစစ်တပ်ကကျူးလွန်နေတာတွေက war crimes လို့ခေါ်တဲ့စစ်ရာဇဝတ်မှုမြောက်တယ်လို့ဝေဖန်ပြောဆိုမှုတွေအထောက်အထားတွေတွေ့နေရပြီဖြစ်တယ်လေ။ဒါကြောင့်လည်းခုနကျွန်တော်တို့ပြောတဲ့ဒီတက်မတော်လားတက်မတော်ဆိုတော့ဘာလဲဆိုတော့ definition ပေါ့အဓိပ္ပာယ်ဖွင့်ဆိုမှုကိုပြန်ပြီးတော့ပေါ်လာတာလို့ကျွန်တော်ထင်တယ်ကျွန်တော်ပြောချင်တာတက်မတော်ဆိုတာတကယ်တော့ပြည်သူရဲ့အခိုင်းအစေပဲဖြစ်ရမယ်
နောက်ပြီးတော့ပြည်သူရွေးကောက်တင်မြှောက်ထားတဲ့အစိုးရတရရဲ့လက်အောက်မှာပဲရှိရမယ်ဆိုတော့အဲ့လိုမှမဟုတ်ရင်တော့ဒါဟာကျွန်တော်မြန်မာပြည်မှာတွေ့ရတယ်လို့ပဲလက်နက်ကန်ရန်ကားနေတဲ့အုပ်စုတစုသူတက်ရန်ကားလူရတဲ့အုပ်စုတစုလိုပဲတတ်မှတ်တာကိုခံရမှာဖြစ်တယ်တက်မတော်ခေါင်းဆောင်တွေဆိုပြီးသူတို့ကိုသူတို့ဂုံယူနေကြတဲ့စစ်တပ်ကဗိုလ်ချုပ်တွေသင်ခန်းစာယူရမယ့်အချိန်နဖိုးပေါ်လက်တင်ပြီးတော့ပြန်ပြီးတက်မတော်ကိုဘယ်လို reform လုပ်မလဲဆိုတော့စစ်တပ်ကိုဘယ်လိုပြန်ပြီး reform လုပ်မလဲလူရိုသေရှင်ရိုသေဖြစ်အောင်ဘယ်လိုပြန်လုပ်မလဲဆိုတာစဉ်းစားရမယ့်အချိန်အကြီးအကျယ်စဉ်းစားရမယ့်အချိန်တခုလို့ကျွန်တော်ထင်တယ်ဒါအပြင်မြန်မာပြည်မှာလည်းခုနကျွန်တော်ပြောသွားလို့ပဲမြန်မာစစ်တပ်အပြင်နော်မြန်မာစစ်တပ်အပြင်လက်နက်ကင်ထားတဲ့တပ်တွေအများကြီးရှိတာဖြစ်တယ်ကရင်မှာရောရခိုင်မှာရောရှမ်းမှာရောဟာလားကယားမှာရောချင်းမှာရောပေါ့နော်ကချင်မှာရောဟာလားအင်အားကြီးတဲ့တပ်တွေရှိတယ်ဝါမှာရောရှိပါတယ်ဒါပေမဲ့အဲ့တက်တွေရောအပြင်အခု NUG ဖွဲ့တဲ့ PDF ဆိုတဲ့အဖွဲ့တွေလည်းရှိတယ်အဲ့တော့ဒီသူတို့တွေအကုန်လုံးစဉ်းစားမှာအနာဂတ်မှာမြန်မာပြည်မှာဘလို့တက်မတော်မျိုးဟာလားပြည်သူအတွက်တကယ် servant လို့ခေါ်တဲ့အခိုင်းအစေဖြစ်မဲ့ပြည်သူအတွက်ပြည်သူကိုအလုပ်ကျွေးပြီးမဲ့တက်မတော်မျိုးစစ်တပ်မျိုးလက်နက်ကန်စစ်တပ်မျိုးကိုဘလို့တိစောက်ကြမလဲဆိုတာလည်းအရေးကြီးတဲ့အချက်ဖြစ်တယ်ဆိုတာကျွန်တော်ပြောချင်တာဖြစ်ပါတယ်အခုဆိုလို့ရှိရင် NUG တို့ PDF တို့တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတို့ဆိုတာလည်းရှိတယ်ပေါ့လေဆိုတော့အဲ့ဒီသူတို့ဆိုလို့ရှိရင်လည်းဟာဒီရှေ့မှာဒီပြည်သူအားကိုးတဲ့စစ်တပ်ပြည်သူတက်မတော်ပေါ့လေဆိုတော့ပြည်သူလုံခြုံစေတဲ့တပ်ဖြစ်ဖို့ဆိုလို့ရှိရင်ဟာစစ်ကောင်စီကျူးလွန်တဲ့အရာတွေဖောက်ဖျက်တဲ့အရာတွေမျိုးတွေမဖြစ်ဖို့လိုအပ်တယ်လို့သုံးသပ်မိပါတယ်ကျွန်တော်တို့ပြောချင်တာကတော့ပေါ့နော်ဒီ NUG အပြင် EAO ဆိုရဲလက်နက်ကန်တိုက်နေတဲ့လက်နက်ကန်တော်လိုင်းလုပ်နေတဲ့ဆိုတဲ့အဖွဲ့တွေလည်းအများကြီးရှိပါတယ်ဒီသူတို့တွေရောစစ်တပ်တစ်ခုအနေနဲ့ချို့ဆိုလို့မိမိကိုမိမိတက်မလို့လို့ခေါ်တာတွေရှိပါတယ်ဆိုတော့အဲ့လိုဖွဲ့စည်းတွေရောလက်နက်ကန်ဖွဲ့စည်းတွေရောသူတို့မှာသူတို့ချင်းဝတ်တွေသူတို့ရဲ့စီကံတွေသူတို့လူထုပေါ်မှာပြုတ်ချင်ရမယ်ချင်းဝတ်တွေပေါ့နော်အဲ့ဒါတွေကဘယ်လောက်ရှိတယ်လဲပေါ့မကြမတကင်ရမယ် NUG ကလည်းဟာလား PDF ဆိုတော့ဖွဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်တို့တိုင်းပြည်မှာလက်နက်ကန်အုပ်စုပေါင်းအောင်ကျွန်တော်တို့ဒါဇင်နဲ့ချီပြီးရှိသွားပြီဆိုတော့အနာဂတ်ကိုတိဆောက်တဲ့အခါကျရင်တိုင်းပြည်တိဆောက်တဲ့အခါကျရင်ဒီလက်နက်ကန်တပ်ဖွဲ့တွေရဲ့အနေအထားသူတို့ရဲ့အနာဂတ်သူတို့ကဘလို့တိုင်းပြည်မှာဘလို့စစ်တပ်မျိုးဘလို့တပ်မတော်မျိုးတိဆောက်ခြင်းလဲဆိုတာလဲအခုချိန်နဲ့ကစပြီးတော့စဉ်းစားရမယ်ရေးဆွဲရမယ်ဟာလားငင်းခုံရမယ် debate လုပ်ရမယ်အကြောင်းအရာလို့ကျွန်တော်တို့ထင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်က